ပါဠိစောပါဒီကနေ့ဧပြီလ10ရက်နေ့နမိဇယသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြတ်ခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဂျပန်နဲ့မလေးရှားနိုင်ငံတွေမှာကျင်းပပြုလုပ်ခဲ့တဲ့15နှစ်မြောက်ရခိုင်တတော် AA မွေးနေ့အကြိုအခမ်းအနားမှာ AA စီဦးစီးရှုပ်ဘူရှုပ်ထွန်မြန်နိုင်ကအွန်လိုင်းကနေတဆင်အမှာစကားပြောကြားခဲ့တဲ့သတင်းစက်ကောင်စီနေပြည်ကတောင်ကုန်းမြို့နယ်အနေအားဝင်ကျင်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့ဆိုတဲ့သတင်းနဲ့အမ်းမြို့မှာဆန်ပြက်လက်နေတာကြောင့်တအိမ်ထောင်ကိုဆန်နှပြေသားဈေးဆိုင်တွေကရောင်းချပေးနေပြီးတန်းစီပြီးဝေယူနေကြရတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။15နှစ်မြောက်ရခိုင်တော် AA မွေးနေ့အကြိုအခမ်းအနားကိုဂျပန်နိုင်ငံနဲ့မလေးရှားနိုင်ငံတွေမှာမနေ့ကဧပြီလ9ရက်နေ့မှာကျင်းပပြုလုပ်ခဲ့ပြီး EEC UC ရှုပ်ဘူရှုပ်ထွန်မြန်နိုင်ကအွန်လိုင်းကနေတဆင့်ဂုဏ်ပြုအမှာစကားပြောကြားပေးခဲ့တာဖြစ်ပါတယ်လာမယ့်ဧပြီလ10ရက်နေ့ဟာရခိုင်တတော် AA ရဲ့15နှစ်မြောက်မွေးနေ့ဖြစ်ပြီးမွေးနေ့အကြိုအခမ်းအနားတွေကိုဂျပန်နိုင်ငံတိုကျိုမြို့မှာရခိုင်အစည်းအရုံးဂျပန်ကဦးဆောင်ပြီးတော့ဂျပန်စံတော်ရှင်မနက်12နာရီကနေညနေ5နာရီအထိကျင်းပခဲ့ပါတယ်။မလေးရှားနိုင်ငံမှာတော့ KL ပါဟမ်မှာလည်းမလေးစံတော်ရှင်မနက်10နာရီခွဲကနေညနေ6နာရီအထိကျင်းပခဲ့တာပါ။ဒီအခမ်းအနားတွေကိုရခိုင်လူမျိုးတွေသာမကဘဲတိုင်းရင်းသားလူမျိုးတွေလည်းရနေရှိတက်ရောက်ခဲ့ပြီးတော့ရခိုင်ရိုးရအကာရင်းနဲ့အတူအဆိုရှင်တွေကဒေသရှင်တွေနဲ့ပါဝင်ဂုဏ်ပြုခဲ့ကြတယ်လို့သိရပါတယ်။ရခိုင်တတော် AA ကို2009ခုနှစ်ဧပြီလ10ရက်နေ့မှာကရှင်ပြည်နယ်လှိုင်စာမြို့မှာစတင်တည်ထောင်ခဲ့ပြီးအခုနှစ်ဧပြီလ10ရက်နေ့ဆိုလို့ရှိရင်15နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။လက်ရှိအချိန်မှာရခိုင်တတော် AA ဟာရခိုင်ပြည်မှာတမကတနိုင်ငံလုံးကတော်လှန်ရေးတပ်ဖွဲ့တွေနဲ့အတူလက်တွဲကအကြမ်းဖက်စစ်ကောင်စီကိုတိုက်ထုတ်နေတာလည်းဖြစ်ပါတယ်ရှင်။ရခိုင်ပြည်တောင်ကုန်းမြို့နဲ့တိတ်မဝေးတဲ့အနေအားကြီးရွာတွေကိုမနေ့ကဧပြီလ9ရက်နေ့မွန်လေးပိုင်းမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့သတင်းရရှိပါရယ်။မွန်လေး12နာရီ48မိနစ်လောက်မှာတန်ရဲမြို့နယ်ခမောင်းတုံးကြီးရွာအောက်ဖက်ရင်းမိုင်၈မိုင်အကွာပန်းထော့ကျွန်းရဲ့ကြောက်တလုံးအနေအားမှာရန်နာထားတဲ့စစ်ကောင်စီဇက်နေပြီကလက်နက်ကြီးတွေနဲ့ဆက်တိုက်ပစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်တယောက်ကပြောဆိုပါရယ်။လက်နက်ကြီးကျယ်တွေဟာတောင်ကုန်းမြို့နယ်တပြော့တဲမောက်မုတ်ကြီးရွာအနီးနားကမောင်ရီတောင်ဓာသွီးကျောက်တောင်ဖိုးရွေနီတောင်တော်ချောင်းဝတောင်သင်းမုံတောင်တွေရဲ့အနီးအနားဝန်းကျင်နေရာတွေမှာကြာရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိစစ်ကောင်စီနေပြည်ကလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့နေရာတွေဟာတောင်ကုန်းမြို့နယ်6မိုင်ကနေ9မိုင်လောက်အကွာအတွင်းမှာရှိတဲ့နေရာတွေဖြစ်ကြပြီးပြီးခဲ့တဲ့မတ်လ6ရက်နေ့နဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ18ရက်နေ့တို့ကစစ်ကောင်စီစစ်ကြောင်းကို AA ကမိုင်းဆွဲတိုက်ခိုက်ပြီးတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေလည်းဖြစ်ပါတယ်။စစ်တပ်နေပြည်ကလက်နက်ကြီးပစ်ခတ်တံတွေကိုတံတွင်းနဲ့တောင်ကုန်းမြို့ပေါ်ကအထိကြားနေရတယ်လို့မြို့ခံတွေကပြောပါရယ်စစ်ကောင်စီဟာတောင်ကုန်းမြို့နယ်နဲ့တံတွင်းမြို့နယ်အတွင်းကရခိုင်တော်တပ်ဖွဲ့ဝင်တွေရှိနေတယ်လို့ယူဆရတဲ့နေရာတွေကိုနေပြည်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာဂျက်ဖိုက်တာတွေနဲ့ပုံကျဲတိုက်ခိုက်တာတွေကိုဆက်တိုက်ပြုလုပ်လာနေတာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါရယ်ရှင်အမ်းမြို့မှာဆန်ပြက်လက်နေတာကြောင့်တိုင်ထောင်ကိုဆန်နှပြီသားဈေးဆိုင်တွေကရောင်းချပေးနေတယ်လို့သိရပါတယ်။အမ်းမျိုးပေါ်ရက်ွက်တွေကဈေးဆိုင်တွေမှာဆန်မရှိတော့လို့လက်လုံလက်စားသမားတွေဟာတိုင်ထောင်ကိုဆန်နှပြီရဖို့အတွက်တန်းစီဝေယူနေကြရတယ်လို့အမ်းမျိုးကဒေသခံတယောက်ကနှရင်စရာကိုပြောပါတယ်။ဆန်တွေကိုကုံစုံဆိုင်တွေမှာတန်းစီတူပြီးဝေယူနေရကမစားမတော့ရပဲငက်ပြက်နေသူတွေလည်းရှိတယ်လို့သိရပါတယ်။စစ်ကောင်စီကလက်ရှိမှာအမ်းကိုဝင်ထွက်သွားလာနေတဲ့လမ်းတွေကိုပိတ်ထားတာကြောင့်ဆန်ဆောင်တွေမှာဆန်တွေပြက်လက်လာလို့အညီအမျှအခုလိုခွေးဝေရောင်းချပေးနေရတာဖြစ်တယ်လို့အမ်းမျိုးကဆန်ဆိုင်ပိုင်ရှင်အမျိုးသားတယောက်ကပြောပါရယ်လက်ရှိမှာဆန်တပြေကိုငွေ4000ကျပ်ဈေးနှုန်းရှိနေပြီးအခြေခံလက်လုံလက်စားတွေကတော့ဆန်မဝေစားနိုင်တာကြောင့်ဆန်ပြုတ်ကျူတောင်းနေရသူတွေလည်းရှိနေတယ်လို့အမ်းမျိုးကအိမ်ထောင်ရှင်ကလေးအမေတယောက်ကပြောပါရယ်အမ်းမျိုးအဝင်အထွက်တွေကိုပိတ်ထားပြီးနေဘက်ကဆန်လာရောင်းသူတွေကိုသာစစ်ကောင်စီကခွင့်ပြုလို့ရှိရင်ဆန်ပြက်လက်မှုတွေရှင်းနေသွားနိုင်တယ်လို့အမ်းမျိုးကလူမှုရေးလှုပ်ရှားသူတယောက်ကနရီစရာသတင်းဌာနကိုပြောပါရယ်လက်ရှိအမ်းမျိုးပေါ်မှာဆန်နှပြေဝေယူနိုင်ဖို့အတွက်ကုံစုံဆိုင်တွေအရှိမမနဲ့9နာရီကနေစောင့်ဆိုင်နေကြရပြီးဆန်ဝေယူလို့မရတာတွေရှိလို့ခိုက်ရန်ဖြစ်ပွားမှုတွေလည်းရှိနေတယ်လို့မြို့ခံတွေကပြောဆိုကြပါရယ်ရှင်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရယ်
ညဝတီတင်ငန်းညီနောင်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလက်နက်ရှာအញ្ញံခံပြီးတဲ့နောက်ညဝတီမှာရှိတဲ့ဌာနဆိုင်ရာပစ္စည်းတွေဗန်တရှုကငွေကြေးတွေကိုထိုင်းနိုင်ငံမေဆောက်ကနေတဆင့်စစ်ကောင်စီကလေယာဉ်နဲ့တည်ယူနေတယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။စစ်ကောင်စီကစစ်လွတ်လိုက်တဲ့လေယာဉ်ဟာညဝတီမြို့မြန်မာစစ်ပွဲရေးပံအပါအဝင်ဗန်တရှုကငွေကြေးတွေကိုတစ်တာတွေပုံတွေနဲ့ထည
ောင်ကနေမေဆောက်ကိုလာတဲ့စစ်ကောင်စီရဲ့လေယာဉ်မှာလူမပါပဲလှည့်ပြန်သွားရတယ်လို့လဲထိုင်းမီဒီယာတွေမှာသတင်းဖော်ပြပါတယ်။မနေ့ကညနေပိုင်းမှာစစ်ကောင်စီဆေးလွှတ်လိုက်တဲ့လေယာဉ်ဟာမေဆောက်ကိုရောက်ရှိလာခဲ့ပြီးတနအီလောက်အထိပြန်လွတ်ပေးမဲ့စစ်သုံးပန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုစောင့်ဆိုင်ခဲ့ပေမဲ့လည်းရောက်ရှိလာတာမရှိလို့ MNA မြန်မာလေကြောင်းလိုင်းကလေယာဉ်ဟာလူမပါပဲနဲ့ရန်ကုန်ကိုပြန်လည်လှည့်ပြန်သွားရတာဖြစ်တယ်လို့ဆိုပါတယ်။ကရင်ပြည်နယ်မြဝတီခရိုင်အတွင်းမှာပိတ်မိနေတဲ့ဌာနဆိုင်ရာဝန်ထမ်းတွေနဲ့ KNUC မှာလက်နက်ရှာအညံခံခဲ့တဲ့စစ်တပ်အင်အား600ကျော်ကိုပြန်လည်ခေါ်ယူဖို့အတွက်မြန်မာစစ်ကောင်စီကထိုင်းနိုင်ငံဘက်ကိုညှိနှိုင်းခဲ့ပြီးမေဆောက်ကနေဧပြီလ9ရက်နေ့ကနေ9ရက်နေ့အထိလေကြောင်းခရီးစဉ်တွေကိုစီစဉ်ခဲ့တယ်လို့ထိုင်းသတင်းတွေမှာရေးသားဖော်ပြကြပါတယ်။ကရင်ပြည်နယ်မြဝတီခရိုင်တင်ကန်းညီနောင်ကစကခ12လက်အောက်ခံခမရ395 396 395တို့ကို KNU နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကအပိသက်သိမ်းပိုက်လိုက်ပြီးဧပြီလ6ရက်နေ့မှာနောက်ဆုံးကြန့်ရှိနေတဲ့295တပ်ရင်းကလည်းအလံဖြူထောင်လက်နက်ရှာခဲ့တယ်လို့သတင်းတွေထွက်ပေါ်နေပေမဲ့နိုင်ငံရေးရာသတင်းဌာနအနေနဲ့အတိမပြုနိုင်သေးပါဘူးရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အမေရိကန်နဲ့မဟာမိတ်တွေစီးရီးလေ့ကျင့်နေတဲ့အချိန်မှာပဲတောင်တရုတ်ပင်လယ်ပြင်အထက်မှာတရုတ်စစ်တပ်ကလည်းကင်းလှည့်ခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြကြပါရစေ။ရေပိုင်နဲ့အငင်းပွားနေတဲ့တောင်တရုတ်ပင်လယ်ပြင်အတွင်းဖိလစ်ပိုင်၊အမေရိကန်၊ဂျပန်နဲ့ဩစတေးလျတို့ဟာပထမဆုံးအကြိမ်ပူးတွေးစီရီလေ့ကျင့်ခဲ့ကြတဲ့တနင်္ဂနွေနေ့မှာပဲတရုတ်စစ်တပ်ဘက်ကလည်းတောင်တရုတ်ပင်လယ်ပြင်မှာကင်းလှည့်ခဲ့တာပါ။ဖိလစ်ပိုင်၊ဂျပန်ခေါင်းဆောင်တွေနဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်တို့သုံးနိုင်ငံထိပ်သီးအစည်းအဝေးမကျင်းပခင်ရပ်ပိုင်းအလိုမှာပဲတောင်တရုတ်ပင်လယ်ပြင်အတွင်းအခုလိုစီရီလေးကျင်းမှုတွေပေါ်ပေါက်လာတာလို့နိုင်ငံတကာသတင်းတွေမှာသုံးသပ်ကြပါတယ်။ရေပြင်ပိုင်နဲ့အငင်းပွားမှုတွေကြောင့်တင်းမာမှုတွေတိုးလာနေတဲ့တောင်တရုတ်ပင်လယ်ပြင်အရေးကိစ္စကိုလည်းမကြခင်ကျင်းပမဲ့နိုင်ငံတကာထိပ်သီးအစည်းအဝေးမှာဆွေးနွေးကြမယ်လို့လည်းသိရပါတယ်။တောင်တရုတ်ပင်လယ်ပြင်အတွင်းရေတက်နဲ့လေတက်တို့ပူးပေါင်းပြီးတော့ကင်းလှည့်ခဲ့တာဖြစ်ပြီးရေကြောင်သွားလာမှုတွေကိုရှုပ်ထွေးစေတဲ့စီရီလေးကျင်းမှုတွေကိုထိန်းချုပ်ထားပြီးလို့တရုတ်ပြည်သူလူမျိုးရေးတက်တောင်ပိုင်းတပ်မှုကကြေညာချက်မှာဖော်ပြထားပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinsaya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။